Abby. Okay. We're going to see Abby. We're going number one. Wang Ga. Question number one. Tangguya, siapa sih? Di loka tu yang sih lah deh, saya siapa tu deh? Siapa Shui Udang ye? Siapa Jiro ye? Siapa Mao Susan ye? Siapa Ludo Sengwei ye? Sengwei Udang. Ah, Wei Udang lah, Shui Udang. Sengwei Udang ye, Jiro ye. Ah, Gogo Ji. Jiabi. Gogo Ji ke lang ni mana? Jiabi. Ya deh, kena ni. Kena ni. Gogo Ji ni, om ni. Ada apa lagi di sana, boh? Gogo Ji. Ngaku dia tahu dah, Jiro. Tak, aku cari lagi dah. Aku cari lagi dah. Aku apa nak? Sesuatu. Eh, apa tiga? Yang mana tiu? Siapa tiu? Tu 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 ni apa bayar? Ngapa bayar nama tiu ni? Oh, kelang kan? Hah? Hah? Siapa yang faham? Jadi, kita kuku ini. Jadi, kita ambil lagi. Kita cari rank ni mah, tuan. Nih sampai way. Aku belum tahu. Eh, aku belum tahu. Sang ni. Sang ni. Oh, nanti. Kayak dulu dia memang siapa siapa jiro siapa ini. Siapa sahul ini yang jadi memang aku belum tahu dia. Lagu apa dia mahu siapa? Okey, tang memar eh. Kau dah lalu tang memar eh. Aku mahu tang apa lagi? Eh, dia memang ngah. Lama sih yuk, sih dong ada yang kuat ya. Lama ni. Lama ni lah. Tangguh dek. ห้าไหนตัวเมียห้าปีรอดห้าอ๋อท่าอะไรประมาณนั้นอ่ะบอกอ่ะบาเล่บอกตะทวาตะไม้ละเล่นอยู่ละเล่นมาเนี่ยเล่นเดาเล่นมาเนี่ยเล่นเดาเล่นอยู่ละเล่นมาเนี่ยเล่นเดาเล่นอยู่ละเล่นอยู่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 เล่นอยู
哦，那我睇下录电影个。我唔想你。不是这样。哎，拜拜。这还真是勒克勒呢，大。好的，哎呀妈，哎呀，怎么又来滴啊？勒克勒。勒克。你妈哩？妈哩。勒克勒呢？堵吧。哦，你怎么没事了啦？怎么就天啊？怎么长这样？那你科技你了不地吧？科技屁啊！科技啊！我话变伢的了么？搞笑咩？那不得？你在这做啥子？你好，你好，你好，我来帮忙你吧，别的话别话，我来找事啊，我记他，把那都标了。多一点，亏了破坏呀。那太没用了。那太没用了。小林家的，阿牛弟弟，林松家的，对呀。蛋卵，冬明，冬明，皮油的，米浆的。加把米皮。哦。你这个多大？哎，你弟弟。好吃。做梦呢？加把米。你那么晚呢？好。คิวเดนนะคิวเดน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 คิวเด
တော့တော့တရားဝင်ပါအဲ့ဒါပါချက်ထားတာအဲ့ဒါပါချက်ထားတာဒါ easy separate writer number ဒါဆိုရင်ဒါလေးခုရောက်တာဒီနေ့တိုင်းဒေတာကြီးမြေကျွန်းတို့အတွင်းကတရှိတဲ့ကျွန်းများနဲ့မြေတီကျွန်းဒီအကြီးဆုံးကျွန်းဖြစ်တယ်နော်ဟာတထေးကျွန်းလားအခုကအကျွန်းတွေသွားဘူးလားဆိုတော့တိမှာပေါ့ကဒံမင်းကြီးကဒံကျွန်းရပါပြီခင်ဗျာညာဦးဖီကျွန်းခေရပါပြီဟာပုံညာလိုက်ဗျာအကောဘာဖြစ်နေလဲအကောအရင်လွန်လွန်နေစဉ်းစားကွန်းလေးပါပြီပါညာဦးဖီကျွန်းမှာအာတထင်းကျွန်းလိုက်ကွင်းဝန်တာလိုက်ကွင်းတထင်းကျွန်းတေးလေးတွေကစီမရှိနေရတယ်တေးလေးတွေတန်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 啊的天中啊真的雷啊那苦小胡的你也被上去了雷啊那苦啊对下没对啊雷啊苦也没对有雷那天中那没立中了呢没立中了妈爸嘞
မြန်မာသူများမှဝန်တာသွားတယ်နော်အဲ့လူတက်လောက်ရတဲ့ကျွန်းတွေကတော့ဆိုတော့တထေးကျွန်းနဲ့ရောင်းပြီးတော့သွားလေတယ်ဒီလုံးကျွန်းလို့ပြောတာကဒန်းကျွန်းနဲ့ကဲအဲ့မှတ်ထားလိုက်ပါပြီရှင်ကျွန်းမှတ်ထားပါโอเคဒါဆိုရင်နောက်ဆုံးမိကောင်းဆောင်မိကောင်းကဝန်ကြီးနေဘက်တွင်ဘုံမပါသည်ဘုံမပါသည်မသိဘူးတော့ဟာဘုံမပါဘုံမပါသည်လို့ခေါ်လို့ရှိရဲ့အတီကိုဖော်ပြပါပြသည်မပြောသည်ကနဆိုကနဆိုသည်တည့်ရသည်တည့်ရသည်ဘုံဘုံဘုံမပါဘုံမပါဘာမပေါ့ဘုံမပါဘုံမပါသည်တူကွာရန်ပြလိုက်တော့မပြောသည်ဟုတ်တယ်နော်အရှိရစပြသည်နော်စပြသည်မပြောသည်ကနဆိုသည်တည့်ရသည်ကြည်သည်ပြီးချက်ချင်းကွာသူများရွေးွက်ရွေးွက်ဟာနာနော်ကနဇိုဒီဟာကနဇိုဒီပြေးတော့ဘာလို့ဘာလို့ပြန်လဲလဲစပြေးသီးနဲ့လဲလိုက်တာမလားကနဇိုဟိုလည်းတည့်ရသီးနဲ့လဲလိုက်တာဒီတည့်ရမမိသားစုအတွက်ပဲဟာမမိသားစုအတွက်ပဲဒီနေ့ကပစ္စည်းတွေကတော့အိုက်မှန်တော့မအောင်ပြန်လဲလိုက်တာကန်တရားကကိုတိစားနာမနေရအဲ့လိုတစ်ခုတော့တစ်ခုခုပဲကနဇိုဒီကနဇိုဒီကဲကိုတိစားကနဇိုဒီချင်းချင်းလေးဟုတ်တယ်ချင်းချင်းလေးကောင်းတယ်爸爸爸爸爸 The winner is me. I am winner. 爸爸在这里面我也看看我们看看了呀。爸爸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 ဆောင်ရရပါဖြစ်တယ်ပါဖြစ်တယ်ရေဒီတရအဲ့လိုကျေးဇူးတင်ပါရင်းတော့ကျွန်တော်မိတ်မိတ်ရေဒီတော့လက်ဆောင်နဲ့မိတ်တို့ထည့်လာခဲ့ရင်းတော့ကျွန်တော်မြူသီးကိုစားရတယ်ဟုတ်တယ်ဟုတ်တယ်အဲ့လိုတော့မနော်ဘယ်တော့မှဖြစ်စေရတယ်အမရသီးတော့အမားရေးဖြေမှာပေါ့โอเคကျေးဇူးတင်ခုစစ်စစ်ကိုကျေးဇူးတင်နေတာအခုကိုပဲဟုတ်ကြည့်လိုက်အေးဟောပါတယ်ပါတယ်ပါတယ်哦我們要吃啥咧啊沒那什麼要了沒有話了吧吃了吃了你媽媽吃沒無記寫他咧那什麼你媽嫌的啊你來送對吧啦啊你來吧啊沒有沒有給到奶油漏奶油奶油漏你都得啊啊就就渣渣呢咧然後嘛咧我沙裡撇皮到撇啊啦沙裡撇的啊啥呀？哎，沙里拍皮片啊，沙里接下来，接下来不？你的哎妈，我昨天不都在里拍嘞？你昨天啊，你说你接下来，要不要不要？报给的 case 啊，你不报的。你 case 啊，接下来就没得了，你给我介绍来。阿龙啊，他妈，我公家责任呢，你来做，他好气，好家伙，没气吧？各位气。啊，我他妈就气我了，你妈。可以吧？那个。ကိုနာမနီညမကံကျိုးရီကလက်ဆောင်ရလာကျိုးရီဖိတ်ဖိတ်ကြတယ်ပြောကြတယ်လူကြတာပိုင်ဆိုင်မှုတွေများလား friends အဲ့တော့ပရိသတ်များအလုံးမဲကျေးဇူးတင်ပါတယ်ကျွန်တော်နိုင်ရရှိအတွက်ဟုတ်ကဲ့အော်ဘာဆက်လို့သွားမလဲဟမ်ဘာဆက်လို့ဘာဆက်လို့ဆက်ဆက်ပြီးတော့ပါလို့ဆက်ပြီးလို့ဆရာရွားတဲ့အခါမှာခံစားရတယ်။ ABC တွေကြောက်မှာ။ကျေးဇူးမရှိပါဘူးကြီးတဲ့။အခုကတော့ပရိသတ်တွေအတွက်အမြဲချုပ်ပြီးမစီစဉ်ကိုတက်ဆက်သွားမယ်။အကောင်းဆုံးဇလန်တွေကိုအကောင်းဆုံးတင်ဆောင်ပြဖို့ရှိပါရှေ့ဆက်။ဟုတ်ကဲ့။ကောင်းပါရှင်။ကောင်းပါရ။ဟုတ်ကဲ့။ကိုပြောတာဖြစ်ပါစေနဲ့။ဒီဆောင်လေးကတော့မိသားမိဘအတွက်ရည်ရွယ်ပြီးကစားအတွက်နိုင်နိုင်တာ။ဟုတ်ကဲ့။ဒီကနေ့တနေ့သူလည်းရည်ရွယ်တာပေါ့။တနေ့သူလည်းမိသားအတွက်ရည်ရွယ်တာ။တနေ့သူတွေလည်းမိဘအတွက်ရည်ရွယ်တာ။အေးမြန်လာသူယောက်ျားအတွက်သူသူ့မောင်နဲ့အတွက်သူဤစားတွေ့တယ်ရေရရသူကျွန်တော်ကမိဘကိုရည်ရွယ်ပြီးတော့တိန်းတာသူဘူးအေးနော်တိုးပြီးကွာတိုးပြီးကွာဘယ်မှာကြာနေဟုတ်ပြီဟုတ်ပြီဟုတ်ပြီလကားရအဲ့တိုင်းပဲလကားရကိုပညာနဲ့ရလားပညာနဲ့ငါရစားချက်ပြီးရတာအမြင့်တန်းအောင်လာပြီးခွဲရတဲ့အထိတက်လာတဲ့အရေးချင်းတွေနဲ့ငါရဖတ်တဲ့စာဖတ်အားနားထောင်နဲ့နော်ဒီစနေအားအားလုံးပေါင်းပြီးငါရတာဟုတ်လားဒီမှာပညာတတ်နေရပါရှိမှငိမ့်ဒီကုန်းတက်တော့ပြီးရပဲငါလဲနော်ကဲကဲပြိဿတန်ထောက်ဆက်မယ်တို့အချိန်ရရပြီးပြီးပြီးလို့နေထောက်ဆက်ပါလားဒီကတော့ကြာနေပြီစီစဉ်ဖြစ်ပါတယ်ဟင်တော့ကြာနေမှာအားလုံးပြေပြေပါနဲ့တငယ်ချင်းတွေခဏနေပါဦးတငယ်ချင်းတွေအားလုံးပေါ့နော်ကျွန်တော်စုံကြပြီး activities လေးလောက်ကြတယ်အဲ့တော့ဟာကောင်းတာလေး sharing လုပ်ပေးတယ်ပေါ့နော်အဲကောင်းတဲ့အကြောင်းအရာလေးတွေကိုဆင်းလို့ sharing ပြန်လုပ်ပေးတာဖြစ်တဲ့အတွက်ကြောင့်ပရိသတ်တွေလည်းသဘောကျမှထင်ပါတယ်မနေ့ကလည်းပြန်ဆုံပါဦးမယ်ရှင်တတိပါပါရှင်တတား